နာမည်ကြီးတင်တဲ့လူကြော်ကြားတင်တဲ့လူအောင်မြင်တင်တဲ့လူကိုယ်စကားပြောရင်အောင်မြင်တင်တဲ့လူရှာစက်အာစက်ကောင်းတင်တဲ့လူမျက်နှာပွင့်စမ်းပွင့်တင်တဲ့လူတန်လိုက်တတ်တယ်ညှို့တတ်တယ်အောင်းကောင်းတင်တဲ့လူကြီးရှိလားရှိလို့ရှိရင်မနှက်ပြန်ဒီနေ့ညမှာတိုးတိုးတိတ်တိတ်ပြုလုပ်လို့ရမယ်ရှေဟောင်းကံပီတာရတရာနီးလေးတစ်ခုကိုတိုးတိုးတိတ်တိတ်နော်လာပြီးတော့ပြောပြပေးတာဖြစ်ပါတယ်တိုးတိုးတိတ်တိတ်ပြောတာဆိုတော့ဘယ်သူမှပြန်မပြောနဲ့ကိုယ့်အကူတိုးတိုးတိတ်တိတ်တာမှတ်တာနော်လာပြီးနေည12နာရီရနေပြီးတော့လာရောင်လှုံနေလာရောင်ခံနေနီလန်လေးဖြစ်ပါတယ်ဒီနီလန်ကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကကျွန်တော်ရဲ့ဆရာသခင်ဖြစ်တဲ့ဗားဆရာကြီးမင်းသိန်ခါရဲ့မနုစာရီဆိုတဲ့ဝတ္ထုထဲမှာမနုစာရီမင်းသမီးလေးဝိသုရမမနုစာရီမင်းသမီးလေးဟာလာပြင်းနေညမှာဝိလက်စလစ်ပေါ့နော်ခန္ဓာကိုယ်မှာအဝယ်စားမပါဘဲနဲ့လာရောင်လှုံနေအကြောင်းကိုအဲ့ဒီလိုလာရောင်လှုံနေအတွက်အသက်တွေဘလောက်ပဲကြီးကြီးနော်ဇရာကိုအန်တုနိုင်တယ်မဟုတ်မင်းဦးပျော်မြင့်ခြင်းနုပျော်ခြင်းတွေခန္ဓာကိုယ်မှာတိုးပွားလာတယ်တန်လိုက်တတ်တယ်ညှို့တတ်တယ်မြတ်တာတတ်တယ်အားကောင်းလာတယ်လို့ဘာမင်းသိင်္ဂါရဲ့မနုစာရီဝတ္ထုတဲမှာဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကဖတ်သားမှုပါတယ်ဘာမင်းသိင်္ဂါကံပီတာနီလန်လေးတစ်ခုကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကကျွန်တော်တို့မျက်စာပြပြခဲ့တာဖြစ်ပါတယ်လွန်ခဲ့တဲ့3လနှစ်တာကာလတုန်းကလည်းပဲကျွန်တော်တို့မြန်မာနိုင်ငံမှာနာမည်ကျော်မော်ဒယ်မင်းသမီးတစ်ယောက်ကအင်တာဗျူးတစ်ခုမှာရည်ရည်မောမောနဲ့သူကလာပြင်းနေညရောက်တိုင်းလာရောင်လှုံတဲ့အကြောင်းလာရောင်လှုံတဲ့အတွက်သူ့အတွက်အင်မတန်မှအကျိုးကျေးဇူးများတဲ့အကြောင်းကိုဒါအင်တာဗျူးတစ်ခုမှာသူဖြေဆိုထားတာပေါ့နော်ပေါ့ပေါ့ပါရည်မမဖြေဆိုထားတာကိုလည်းကျွန်တော်ကြည့်ဘူးပါလေအဲ့တော့လာပြင်းနေည12နာရီရနေပြီးတော့12နာရီနောက်ပိုင်းအထိပေါ့နော်လာရောင်တိုက်ရိုက်ကြတဲ့နေရာမှာအပေါ်မှာအမိုးကမရှိဘူးပေါ့နော်အဲ့ဒီနေရာမှာကျွန်တော်တို့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ဝိလစလေးသွားအဝေစားမပါဘူးအဲ့လိုမျိုးထိုင်ရက်ထိုင်လို့ပဲဖြစ်ဖြစ်လဲလဲအောင်လို့ပဲဖြစ်ဖြစ်ဥမာပက်လက်ကလထိုင်လေးတွေနဲ့တက်တောင့်တက်တာထိုင်ပြီးတော့ပဲဖြစ်ဖြစ်လာပြင်းနေည12နာရီရနေပြီးတော့နောက်ပိုင်းပေါ့နော်ခန္ဓာကိုယ်လာရောင်တိုက်ရိုက်ထိတွေ့အောင်လာရောင်လှုံပြီးတော့လာရောင်ခံပြီးတော့ဒီလာမှာရှိတဲ့ကောင်းမွန်တဲ့ဓာတ်တွေစွမ်းငင်တဲ့ဓာတ်တွေတန်လိုက်ဓာတ်တွေညှို့တတ်တွေဟာခန္ဓာကိုယ်ငါ့ရဲ့ခန္ဓာကိုယ်ကလစီတွေတိုင်းကိုစိတ်ဝင်သွားပြီးပြန့်နှံ့သွားပြီးဝင်ရောက်သွားပြီးဒီနေ့အစပြီးတော့ငါသည်တန်လိုက်တဲ့အာကောင်းသောသူဖြစ်တယ်စွန့်ငင်တဲ့ဓာတ်တွေအာကောင်းတဲ့လူဖြစ်တယ်ညှို့တတ်တွေအာကောင်းတဲ့လူဖြစ်တယ်လို့ကိုယ့်ကိုယ်ကိုအာယုံပြုရတဲ့ဂံဗီရာနီလန်လေးတစ်ခုဖြစ်ပါတယ်လာရောက်မှာအင်မတန်မှစွမ်းအားတကောစွမ်းမကားကြီးတဲ့အစွဲဓာတ်တွေရှိပါတယ်။ငြိမ်သက်နေတဲ့ပင်လယ်ပြင်ကြီးတောင်မှလာပြင်းနေညကိုရောက်တဲ့အခါမှာလရဲ့စွမ်းငင်ဓာတ်တွေကြောင့်ရေတွေမို့မောက်တက်လာလို့ဒီရေတက်တယ်ဆိုတဲ့အကြောင်းကျွန်တော်တို့မှတ်သားဖို့ပါတယ်။အဲ့လိုလရောင်လှုံလိုက်တဲ့အတွက်လရောင်ကိုခံလိုက်တဲ့အတွက်ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာတန်လိုက်ဓာတ်တွေညှို့ဓာတ်တွေစွမ်းငင်တဲ့ဓာတ်တွေဟာတိတိတသာကြီးတိုးပွားလာတယ်ပြည့်လျံလာတယ်အဲ့တော့တန်လိုက်တဲ့တွေညှို့တဲ့တွေပြည့်လျံလာတယ်စွမ်းငင်တဲ့တွေအားကောင်းလာတဲ့အတွက်ကိုကဘာအကျိုးကျေးဇူးရနိုင်လဲအဲ့တော့ကိုကိုကိုတန်လိုက်တုံးကြီးလို့မြင်အောင်ကြည့်လိုက်ပေါ့အိမ်မှာမှမျက်နှာတွေပွင့်လာတယ်အိမ်မှာမှလူချစ်လူကင်တွေများလာတယ်စကားပြောရင်အောင်မြင်လာတယ်လူတယောက်ကြီးမှကိုကအကူအညီတောင်းလိုက်မယ်ဆိုရင်အဲ့လူကကိုကိုချက်ချင်းဆိုသလိုပဲတိတိတသာကူညီပေးခြင်းတဲ့စိတ်တွေပေါ်ပေါက်လာတာပေါ့public speaker လို့ခေါ်တဲ့လူအများနဲ့ထိတွေ့ရတဲ့ဆက်ဆံရတဲ့အမှုပညာသမားတွေမင်းသားမင်းသမီးတွေနော်ဆယ်လီတွေအစိုးရတွေပရိဒသမားတွေကျွန်တော်တို့လိုဘေးရင်ဆရာတွေလူအများနဲ့နေ့စဉ်ထိတွေ့ဆက်ဆံပြီးတော့အသက်မွေးဝမ်းကြောင်းပြုရတဲ့သူတွေအတွက်ဆိုရင်တော့အင်မတန်မှကိုကောင်းကျိုးရစေတဲ့ဂံဗီရာနီလည်းဖြစ်ပါအဲ့တော့သတင်းကြော်လာပြင်းနေည12နာရီကနေနောက်ပိုင်း
လုံနိုင်တော့လုံပေါ့နာယူဝက်လုံလို့လုံနိုင်တဲ့လူကနာယူဝက်လုံတနာယီခံနိုင်တဲ့လူတနာယီနော်နှစ်နာယီသုံးနာယီလေးနာယီတချို့ဆို၄နာယီလောက်ထိလာရောက်လုံညတယ်လာရောက်ခံညအဲ့တော့ဂမ်ဘီရာနီးမှာတော့သူကအဝယ်စားမပိုင်ပိုကောင်းတယ်ပေါ့နော်အဝယ်မဝယ်ဘဲနဲ့ခံရင်ခန္ဓာကိုယ်တိုက်ရိုက်လာရောက်ကြီးတွေပို့ပြီးတော့ထိတွေ့တယ်လာရောက်ကြီးတွေပို့ပြီးတော့စိတ်ဝင်တယ်လို့ပြောကြတာပေါ့အဝယ်စားမဝယ်ဖို့အတွက်လည်းလူတိုင်းကအစင်မပြေနိုင်ဘူးလေအဲ့တော့ဇာအင်းကြီးပါပါလေးတွေနော်အဲ့လိုမျိုးလေးတွေဝတ်ပြီးတော့လည်းပဲလာရောက်လုံလို့ရပါတယ်အဲ့တချို့ကတော့ပြောကြတာပေါ့ဟာဖေးရင်ဆရာရဲ့မင်းနီလန်းကြီးကလည်းမဟုတ်သေးပါဘူးအဝိစားမဝဲအောင်ဆိုတော့မဟုတ်သေးပါဘူးငါတို့တို့အစင်မပြေနိုင်ဘူးလေအဲ့တော့ဒီပြင်ဘယ်လိုလုပ်လို့ရသေးလဲရနိုင်တဲ့နီလန်းလေးချင်းပြောပါအောင်ဆိုရင်တော့အဲအဲ့လိုမျိုးနေရအခက်ခဲလို့နော်အကြောင်းမျိုးနဲ့လာရောက်လုံဖို့အခက်ခဲရှိတဲ့လူတွေအတွက်ဒါနီလန်းလေးတစ်ခုပြောပါမယ်အဲ့တော့ဖန်ပလင်းထဲမှာရေတန့်ထည့်ရမယ်ဖန်ပလင်းအဝကျကျဆိုရင်ပိုကောင်းတာပေါ့နော်ဖန်ပလင်းအဝကျကျလေးကိုရေတန့်ထည့်ရေတန့်ထည့်ပြီးတော့လာရောက်တိုက်ရိုက်ကြမဲ့နေရာမှာည7နာရီထို့မှာချထားလိုက်ချထားပြီးတော့ည2နာရီ3နာရီ4နာရီစသဖြင့်4နာရီလောက်ကြာရင်တော့အဲ့ဒီဖန်ပလင်းကိုယူထားလိုက်ယူထားလို့ချင်းအဲ့ဒီဖန်ပလင်းထဲကရေနဲ့တခြားရေနဲ့ပွားပြီးတော့အာရေချိုးလို့ရတယ်တောက်လို့ရတယ်ပြီးရင်ခန္ဓာကိုယ်ထဲမှာလရောင်ကြီးတွေလရဲ့တန်လိုက်တတ်တွေလရဲ့စွဲငင်တဲ့တတ်တွေတန်လိုက်တတ်တွေညှို့တတ်တွေခန္ဓာကိုယ်ထဲကိုစိတ်ဝင်သွားပြီပြန့်နှံ့သွားပြီဝင်ရောက်သွားပြီလို့အာယုံပြုတ်ပြီးတော့လရောင်ခံထားတဲ့ရေကိုတောက်လို့ရတယ်ချိုးလို့ရတယ်အဲအဲ့ဒါလည်းပဲလရောင်ခံတယ်လို့အချိုးကျသူရရှိသေးပါတယ်အဲ့တော့ပိုကောင်းတာကတော့ကိုယ့်ရဲ့ခန္ဓာကိုယ်နဲ့လာရောင်ကြီးနဲ့တိုက်ရိုက်ထိတွေ့ပြီးတော့လာရောင်ခံမဲ့ဆိုရင်ပိုကောင်းတာပေါ့နော်အဲအဲ့လိုမှအကြောင်းမျိုးမျိုးနဲ့အစင်မပြေဘူးဆိုရင်တော့ကျွန်တော်ခုနကကျွန်တော်ပြောသလိုပဲလာရောင်ခံထားတဲ့ရေကိုချိုးပါတောက်ပါအဲ့ဒါအတူတူပဲကောင်းကျိုးရရှိစေတဲ့နည်းဖြစ်ပါတယ်နော်အဲ့တော့မိတ်ဆွေတို့ကိုကျွန်တော်ကဒီဂမ်ဘီရာနီလန်းလေးတစ်ခုကိုပြန်လည်မျှဝေပေးတဲ့အခါမှာပြောပြပေးတဲ့အခါမှာရစေခြင်းလို့တည်စေခြင်းလို့လုံးစေခြင်းလို့ပြောပြပေးတဲ့အခါမှာတချို့လူတွေကဟာစရာတချို့လူတွေကအယုံကြည်မရှိဘူးတချို့လူတွေကနောက်တယ်တချို့လူတွေကအဓိပ္ပာယ်မရှိပါဘူးကွာလို့ထင်ကောင်းထင်နိုင်ပါတယ်ဒါထင်တဲ့လူတွေကိုလည်းအပြစ်မပြောပါဘူးနော်ထင်တဲ့လူတွေကိုလည်းအပြစ်မတင်ပါဘူးထင်နိုင်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့အဘမင်းသိန်းကလွန်ခဲ့တဲ့နှစ်ပေါင်းများစွာကပြပြပေးခဲ့တဲ့ဂမ်ဘီရာနီလန်းလေးတစ်ခုကိုမနှက်ဖြန်သတင်းကြိုလာပြင်းနေညမှာလှုပ်ချင်တပါဆိုရင်လှုပ်လို့ရအောင်အားလုံးကိုကျွန်တော်မှတ်မှတ်ရရသတိတရားဒါပြပြပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဆရာအင်းနေတော်ဆိုတဲ့အကောင့်လေးကို follow မလုပ်ရသေးဘူးဆိုရင်လည်း follow လေးလုပ်ထားပေးကြဖို့ဖြစ်ပါတယ်ဒီရရားလေးဟာအားလုံးကိုတိုးတိုးတိတ်တိတ်လာပြီးတော့ပြောပြတဲ့ရေရရလေးဖြစ်တဲ့အတွက်เนาะပြန်ပြီးတော့သူများတွေကိုပြောမပြနိုင်ကိုယ့်အကိုကြိတ်ပြီးတော့ဒါလှုပ်ပါသေးတာပေါ့ကိုယ့်ရဲ့ခန္ဓာကိုယ်ဒီစွဲငင်တဲ့ဓာတ်တွေတန်လိုက်ဓာတ်တွေညှို့ဓာတ်တွေသေတာပေါ့အားကောင်းပြီးတော့တနေ့တစ်ချက်ပို့ပို့ပြီးတော့ပီးရဓာတ်တွေမြစ်တာဓာတ်တွေအားကောင်းလာမယ်နာမည်ကြီးတဲ့ကြီးလာမယ်လူများကြီးချစ်ခင်မှုလေးစားမှုတန်ဖိုးထားမှုတွေကိုပို့ပြီးတော့ရတဲ့ရလာပါမယ်ဒါမှမဟုတ်လှုပ်ဖြစ်အောင်လှုပ်ပါမနေ့ပြန်သတင်းကြိုလာပြနေညအတွက်မမရရတင်ပေးခြင်းဖြစ်ပါれအားလုံးကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဇာနာတလုံးတဝါရရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆောင်းနိုင်မြောက်ကြပါစေလို့သုတောင်းမေတ္တာများလိုက်လိုက်လဲလဲပို့တာပြည့်လဲရပါတယ်เนาะ